ตะกอมปงญาชอบแสนนครญาติโลกญาติโยมเมยะเนญญาจังกาละมันเนลีไดเปียวเวญุธรรมดานะก้องมุศีอุเขมังโตอ้อมีดาโตโลเซยินจิมปะปิโลอันติธรรมดาเป็นเตยเวศีญามัตตะจีตวินโตเตยโลขันญาย่อมศีลาจะกงโตเมียวกองตาเมียวกองตะมีกองตุรโกง ဓမ္မဒါနအမတ္တဒါနအနေအဖြင့်ပေးလို့အပ်သည့်ဘုရားအလောင်းတော်ရွှေဟင်းသာမင်းစအထုပ္ပတရားဒေသနာလို့ဒီကနေ့ညကောမဲ့တရားကဘုရားအလောင်းတော်ကြီးရွှေဟင်းသာမင်းဘဝကဖြစ်ခဲ့တဲ့ဖြစ်ပျက်လေးတစ်ခုကိုဘုန်းကြီးတို့တင်ပြဖို့ရည်ရွယ်ချက်ရှိပါတယ်။ ဒီတရားကိုဘာကြီးပဲချက်နဲ့ခေါ်တာတုံးဆိုရင်ပြောပွဲမျိုးပေါ့တရားပွဲတွေမှာဘုန်းကြီးတို့ဒါနသီလနောက်ပိုင်းဝိပဿနာနဲ့ပတ်သက်ပြီးတော့တရားပွဲတွေတော်တော်များများဟောခဲ့ရတယ်။ဒီနေ့ညခေါ်မဲ့တရားကတော့ဒါနလည်းမပါဘူးသီလလည်းမပါဘူးဝိပဿနာလည်းမပါဘူးဆိုတော့ဟာဘာတရားကြီးတော့ယေရှုတရားကိုခေါ်မှပေးတဲ့ ဘာတရားလဲ။ဒီနေ့လောကထဲမှာယေရှုသိတဲ့ပုဂ္ဂိုလ်တွေတော်တော်ရှားသွားပြီတဲ့။ဒုစာပေမှာလည်းရှိတယ်ဂတဉ္ဇံဂတဝိဒီယောသပုဂ္ဂလောဒုံလဘောလောကသမိန်။ယေရှုသိတဲ့ပုဂ္ဂိုလ်ကတော်တော်ရှားသွားပြီတဲ့။အဲအဲ့ဒါကို ဒီနေ့ညဘုန်းကြီးတို့ကဘုရားကောင်းတော်ညံ့တာမင်းကြီးဇတ်နဲ့ယေရှုတရားကိုဘယ်လိုခေါ်မလို့ဆိုတာကတော့နောက်ပိုင်းဇတ်တော်မှာပေါ်လာပါလိမ့်မယ်အဲ့ဒီတော့ဘုန်းကြီးတို့ကဒီဘုရားကောင်းတော်ညံ့တာမင်းကြီးရဲ့ဇတ်ကိုမြန်မာမှုလေးပြုတ်ပြီးတော့နာမလေးပေးထားတဲ့ဘုန်းကြီးတို့မူအရမြန်မာနာမလေးကဘာလို့ဆိုရင်မိဘခံမအကျွေးအရင်ပေးဖို့စူးစမ်းပါ ဘာတရားလဲ။အေးအဲ့ဒီမိဘဓမ္မအကျွေးအရင်ပေးဖို့ကြိုးစားပါလို့အမိရတဲ့ဓမ္မကထာဒေသနာတော်များကိုဒီကနေ့ခရီးအောင်တော့ခင်းပါမင်းကြီးဇတ်နဲ့တွဲဖက်ပြီးတော့ခွေးတော်ကခေါ်မှဖြစ်ပါတော့။ဒီကနေ့နှစ်နှစ်လောက်ကဇဝရည်လဲစေရာယူထောင်းသားတို့ကျင့်ပါတဲ့တရားကမှဘုန်းကြီးတို့တိတာရေလာဆန်ရေလာဆိုတဲ့ဒိတ်ခွေခေါ်တော့အဲ့ဒီဒိတ်ခွေက ရန်ကုန်ကြီးရောက်သွားတာဘုဘောမှာလည်းလာရောက်နေတဲ့ဒိတ်ခွေတွေဘုဘောဆရာတော်ဘုဘောဆရာတော်ဆိုတော့ဘုဘောသူဘုဘောသားတွေကဗေဒိမှာတော့ဒီကတော့ဘုဘောဆရာတော်ခေါ်နေတာဟိုမှာကကြောက်တိုက်နာမည်ခေါ်တာဆိုတော့ဒိတ်ခွေတွေဝယ်ပြီးတော့နားထောင်ကြည့်တော့အော်တော့ဘုန်းကြီးပါလားတဲ့အဲ့ဒီတည်းမှာသိကြတယ်ဆိုတော့လေအဲ့တော့ဒီကနေ့လည်းပဲဘုန်းကြီးတို့ကဒီတဏ္ဍာရီလံဘာဝနာတရားကျောင်းနေကတော့ဒိ
မရှိတော့သည်ဖြစ်စေမိဘများရဲ့ကျေးဇူးတရားကြီးမားဖို့ဘုရားလောင်းတော်ဟင်းသာမင်းကြီးသူ့ရဲ့သမီးတွေကိုကျေးဇူးဆောက်ရှောက်ပုံတွေကိုဘုန်းကြီးတို့ကဒီကနေ့ညသွားရှိသလောက်ကြိုးစားပြီးတော့ခေါ်ပါပါဒါကြောင့်ဒီကနေ့ညထိုတရားဒေသနာတော်ဟောကြားမည်ဖြစ်လေသောကြောင့်မဟာကြာတိမိမနာကြာတိမိမတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်၆ပါးတခင်သဗ္ဗိနုဘုရားရှင်ကိုယ်တော်မြတ်ကိုရောသိတော်လုံးချီးမိုးရှင်ခိုး၍ဓမ္မသဘင်စတင်ဖွညာရအောင်ပြိတာပေါင်းတော်ပေါင်းတို့အလုံးချီးပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တွေကိုအာရုံပြုနေပါဘုရားဓမ္မသနာပရိဒါနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားရှင်ကျုံကိုရောမူသောအတ္တနမကရဘုရားရှင်ကိုဖြစ်ဘုရားရှင်ကိုမူသော၍ဓမ္မသဘင်စတင်ပွညာရအောင်ဇယောဗုဒ္ဓဇယောဓမ္မောဇယောသံဃောဇယတယံဇယံဝန္ဒီဇယံဓာတုံဇယံဓိတုဇယုတ်တရောဗုဒ္ဓသစ္စာလေးပါးမြတ်တရားကိုပိုင်ကြစဉ်တွင်ကိုယ်တိုင်မြင်၍ညာမြင်ဝေနေတပည့်တွေကိုသိမြင်သောမူဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဇယောတွင်ပါနှင့်ပံဒေတံအန္တရယံသွယ်သောကို
ကိုယ်ဝေမကရှင်ခြင်းမြအောင်ပေသသုတ်တဲ့အောင်မြင်တော်မူခဲ့ပါပြီ။ဓမ္မမဘုံနိဗ္ဗာန်ဓမ္မခန့်ဟုဆရာကြောတရားတော်ဒီလဲ။တေယအဝိဇ္ဇာတဏှာဥရှိကဖြင့်ဆေပြာချမ်းနေကိလေသာရံသူတွေကိုသုတ်တဲ့ပရိညာကိုင်းဆွဲတာဖြင့်ဖွေချသုတ်တဲ့အောင်မြင်တော်မူခဲ့ပါပြီ။ သံဃာမေတ္တာပါဠိရှင်းတန်ခြင်းမောရိယသံဃာတော်ဒီလဲဟောဇေယျလူသူတန်သူမြတ်ဘုလိုလိုကြည်ပြုံများနိုးဆဲတာတို့အောင်ကောင်းကျိုးတွင်ဖြစ်ပွားစေတာလေယံမြေမြနိုင်အောင်ပုံပင်ပမာစေနာအောင်မြင်တော်မူခဲ့ပါပြီ။ဇေယျဇေယျတောင်း ပွဲရတာပွဲဝေရောက်နှဲတော့အောင်ပွဲရလို့အောင်ရလို့ကြကုန်တော့မေယောတရားဟောတရားနာနှစ်ပြားစံညာတပည့်တော်များတို့သည်ဇယတယံလောကသံဃာနှစ်ပြားအောင်ရောက်ဤလံကောင်းကိုနေသောအားရရှင်ပြပြခြင်းပြဏတိကြပိတ္တစွာတိသုံးပြားရဲ့နာအဝယဝ ဇယတတုံးစီးပွားလံမှုဖြိုင်နိုင်ချိုးလျက်မမျိုးကိုပေါ့နိုင်မရောက်အောင်သောက်ပံပင်ကိုအောင်မြင်တော်မူပါစေခြင်းကြောင့်ဝန်ဒီဝန္ဒမအောင်မြင်တဲ့ဘုံတမောဘုံကိုကြီးလုံးများနိုးလက်ဆောင်မှုကရှင်းခေါ်ပါလိုက်ကြပါကုန်၏ဖယံဇယတရော ဇယုံတရောအောင်မြင်သူထဲတိတ္တဆွဲသည့်အောင်ဝဲမှုသက်ခေရဏသုံးပါးအရှင်သည်ဇယေတိနံအရာရာတွင်ဆရာချင်း၍အောင်မြင်လို့ညာတွေ့တော်တို့အားဇယောဘောကကုသလဉာဏဖြင့်ဖြိုးတရားပိုင်ဆိုအောင်ကောင်းကျိုးဝေဖြာအောင်မြင်ခြင်းမင်္ဂလာကို ဒေတုရင်သွေးညာဟုပမာပြုလျံယခုမကြာပေသနာတော်မူပါအောင်းတော်မူမြတ်စွာဘုရားမေတ္တာအတိတမေတ္တာပရဏာများပြုပြီးတော့ဒီကနေ့ကျဘုန်းကြီးတို့ဒီဓမ္မသရင်ကိုစတင်ဖွဲ့ပါတယ် လောကမှာမိဘနဲ့သာသမီဆိုတာဘယ်သာသာဘယ်အရှူဝါရမှာဖြစ်ဖြစ်မိဘနဲ့သာသမီဆိုတာရှိသလားမရှိဘူးလားရှိပါတယ်အဲ့ဒါဒီကနေ့ခေတ်ညာတော်အဖြစ်မို့လေလူတိုင်းတော့မပြောလို့ပါဘူးညာတော်အဖြစ်မိဘများဟာ အသက်ရုံမင်းမဆန်ဖြစ်လာတဲ့အခါမှာသာသမီတွေရဲ့ညီတဲ့နှစ်တွေရဲ့အရေးအဝါသာအောက်ကိုခိုးပြီးတော့နေကြရတဲ့ချိန်ခါကာလဆိုတော့အဲ့ဒီမိဘဟာအိုတွေကိုကျွေးမွေးဖို့လို့ရှောင်းရှောင်းဖို့လို့ပြုစုဖို့လို့တာဝန်ဝတ္တရားတွေပြက်ွက်နေကြတဲ့သာသမီတွေလောကထဲမှာတော်တော်များများလေးကိုဘုန်းကြီးတို့ကြားလာရတွေ့လာရ ဘာဖြစ်လို့လဲဆိုတော့မြို့တွေကနေတွေကတရားဝဲတွေသွားဒကာကြီးတွေနဲ့ဒကာမကြီးတွေနဲ့စက်မီးလို့ဇာတိပါနေပြောရင်တို့သာသမီတွေအကြောင်းမပြောကြတယ်သာသမီတွေမလိမ်ပါဘူးခရားမိုက်တယ်ခရားဒါပဲကြားနေရတယ်အဲဒီတော့ဘုန်းကြီးတို့ကဂိုင်းငန္ဒနာဒီကဘာဝနာကျောင်းတွေတော်တော်များများတော့ခေါ်လာပြီးတော့လူကြီးလူငယ်အားလုံးလည်းအကျုံးဝင်အောင်မိဘရှိဘူးခဲ့သောသာသမီတိုင်းမှာ ဘယ်လိုကျေးဇူးတရားတွေရှိတယ်မိဘကိုကျေးဇူးမဆိုင်ရင်ကျေးဇူးကမ်းရင်ဘေးကရင်စာပေါ်ကပြောတာကျေးဇူးတယ်ဘယ်လိုပြောလဲကျေးဇူးပါဘုရားစူးဝင်နေတာဘာဖြစ်နေတာလဲကျေးဇူးဝင်နေလို့ကျေးဇူးလို့ပြောတာဘယ်လိုမို့လားအေးအဲ့ဒီတော့စူးဝင်နေတဲ့ကျေးဇူးတရားကိုဘယ်လိုနည်းနဲ့ ဆိုင်ကျင့်တယ်ဆိုတဲ့အကြောင်းကိုဒီကနေ့ညကဘုန်းကြီးတို့ကတင်ပြဖို့အစီအစဉ်ရှိပါတယ်။ဒ
تاجم جماسي ماتا بيتر او بوبا سرياتي او سري اغني ازا بوزانا بسايا انو تامزاو تاتما هي نينما تيا تتريا سابني دو مانا بيتر او نمو تاو مغازو دي جيزو كوشن ميلي فاري نباتو غو بيماتي بيماتيزو هوي وَمَرْمِيُّ بَمَا مِتَّا قَرُونَ مُرِدَ أُبَكَ عَبْشِمْ لِوَانَ بِيَمَا وِيهَرَ تَيَارَوُ نَيْسِمْ نَيْسِمْ وَيْشْوِنَا وَمِيَا لِيَشْيْنَا دَبْشِمْ بِيَكَتِ بِيَمَا نِي أَلَّادُ دَبْشِمْ بِيَمَا هُوِيَ أَوْسَرِ دَمَوَوَهَا مِيْتِنْيَا بْشِمْ تِنَامَتِ مويغالغا اصا دينغا تونتين بياتا اصا تونتين بياتا اوصا دجن لأ اوصا ياروه يه اوصاري تموغا مي دينيا شتينغا مطوي خوو اقا بيغوه بزايا تانين تمي شمني آم بزايا تانين تمي شمني آم انو كامغا اصيما بيات لياو باو جيسو ساوما ساوشاو تجاغو نبشيوه بوداناو تمين تا انا بادو اي اهو نيا ساو اهو ايا ما كيكا لادا ساو لادو بيسي وچو دوغو الورا ماو ايورا ماو الورا خانيه ناري تاي بابيغو اي داداما اي داداما ايوان صدو ميالا قوا واوا دوني موجا قولو ميزو ميزو جاو ناليو بانينو شيئنو يأي نتاوي بانيو دي بينا شيدين نيجيزو جيلا ميبان نفشان يا يرنا جوغو نما ديا قوسي نبا اوني خاليه قوسي نبا اوني داليه نيو دوا يو جو لسو مو يو شكولي شكو جاغو يا اي دقريا سابوزو دقايا للاوامشي نينيا مقوى بوزو لبوزو لأي جاغو يا ددي لقا ما بوزو تايدا ايو ديو تايدا شكو تايدا فياني انتانا يرنا دوما دي مقابو امی اپا لے پانلا مباولا پارے میما دے گو نیدھائی شکھو یا نیدھائی بوزو یا لے کو یا لے وٹو پیسی پھر ایلی لو بوزو ما ایلی لو شکھو ما دا لے ایلی تا گو تا لی ما تا می لی ما لو دیلو سا پہ نیا گا تاو دے ایلی لو میما گو دا جو بیدا جامو بیدا دو دو بیدو گا تا بیو یا لے میما گو کھونی دا لوگا گا بیما بلو کھولے میما جائیں ہاں بیماری نے باما مچانا بابو دے بیماری ماں میدہ کرونا موری دا اوپکا سورے جمع ہوئی آرہ تیا لیوان شینے دلو میماری ماں لے وے تانمی جوینے پتل آئے ایدی لیبا نینے لیما مشعبو دے مموے بھی بیٹھے مارے رہا تان لیلا تمی لیلا بھائی لے سلسامی رو میٹا جینے لائچا دا تانو سوئے نو بیدہ یہ باپیو کاؤں ملے میٹا سونے لائچا اشو اموے رے میٹا سونے را باسو میرا رے اے میٹا سونے را ایو اموے رے مجھے لانو یو مجھے لانو لے وے بیدہ جیے پلے سو پلے کا موے سو موے کا تالیمیاں تمیلیمیاں چھا بیرو مولائیں چھے میں قائمی لم قائمی نے کرونا دوی تنے لائی جارا میں دانے کرونا نمیو یا گوابی پنمیو یا اے ایو یا لو جیدی تا جانے پیو جا میں لیما میں اکیم پا میں سویم تیسو کلی ریتے اکیم پا را بے ایویو دینی دارانے پیوڈا میں لیما میں اکیم با میں سوئے نو دبیوں دیوں نے
ဒီလိုမျိုးနဲ့အဖေရောအမေရောဝန်တာမှုခေါ်တဲ့မုဒိတာအပြုံးတွေနဲ့တဲ့ဗာပြုံးတွေနဲ့မုဒိတာအပြုံးတွေနဲ့အဖေရောအမေရောဒီပြုံးပြုံးနဲ့တဲ့ဘေးသာတေယံသုံးခုရသွားပြီဘယ်နှခုရမေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဘယ်နှမျိုး အဲ့ဒီကနောက်ပညာရည်ပြည့်စုံလို့ကိုယ်ခြေတော့ပေါ်ကိုရည်ဒီသဘောကကိုယ်ထူတော်တော်မယ်ဆိုတော့လေအမေနဲ့သေးကငါသာပညာနဲ့စိတ်ချရတယ်ငါသာရဲ့ဆက်ဆံမှုမျိုးနဲ့တိုးတက်နိုင်တယ်ငါသမီးအရင်ချင်းနဲ့စိတ်ချရပြီငါသမီးပြောပုံစော်ပုံလုပ်ပုံကိုင်ပုံနဲ့ စိတ်ကြလက်ချဥပ္ပခါသာဒေနာကနေပြီးတော့မြောက်သားနေတယ်တဲ့ဟုတ်သလားဟုတ်ဘူးလားအေးအဲ့ဒါကဥပ္ပခါသဘောဘာသဘောလဲမွေးတဲ့ချိန်ကစပြီးတော့အိမ်အောင်ကြတဲ့အချိမကောင်းတာတွေကိုမကောင်းလို့သိအောင်သင်ပေးတယ်ကောင်းတာတွေကိုကောင်းမှန်သိလာအောင်သင်ပြပေးတယ် စာတွေအနေနဲ့လည်းပဲပညာသင်ပေးနိုင်တဲ့ဆရာများထာမအနံပေးတယ်ဒီလိုမဟုတ်လားလက်ကပေးတဲ့အရင်ဤထုတ်ပေးတဲ့အဲ့ဒီငါ့ချင်းနဲ့မိဘတွေဟာသာသမီတွေပေါ်မှာဆောင်ရွက်ပေးနေပါတယ်ဒါကြောင့်မိဘတွေဟာကျေးဇူးများတယ်ဗျာများတယ်လေသံဃာကကျေးဇူးတယ်ဗျာတယ်တော့မိဘတွေကိုငယ်စဉ်တောင်းကျေးတဲ့က မိမာတွေရဲ့ငယ်စဉ်တောင်းကျေးတဲ့ကဆိုးဝင်နေလို့ကျေးဇူးဒီလိုမဟုတ်လားအဲဒီလိုကျေးဇူးကြည့်တဲ့မိမာနှစ်ပါးကိုကျေးဇူးကြည့်တဲ့မိမာနှစ်ပါးကိုပြေးတဲ့ရင်နှစ်ပေါင်း100တဲ့ဘာမှမလာဘူးနှစ်ပေါင်း100ကာလပတ်လုံးပခုံးချက်မှာချမ်းပြီးတော့လှုပ်ကျွေးပေမဲ့ကျေးဇူးမတည်ဘူးတဲ့ကြည့်တဲ့တဲ့လားမပြင်းလို့လဲဆိုရင် မိဘတွေထာမရှိတဲ့မေတ္တာကရုဏာမုဒိတာဥပ္ပခာတရားတွေကပင်လေသေးကရည်ချက်များတယ်တဲ့ဘယ်ရည်တဲ့များအေးပင်လေရည်ကမှဒဇဒဇခန်းချောင်းနိုင်ပါသေးတယ်မိဘနှမရဲ့မေတ္တာရည်ကတော့ဘယ်တော့မှမခံဘူးခံသလားလိမ္မာတော့လေအလိမ္မာတုံးလေးတဲ့ဒီလိုမဟုတ်လား အေးလိမ္မာတော့လေအလိမ္မာတုံးလေးမို့မလျှော့ဘူးဗျမိုက်ပြန်တော့လည်းပဲမိုက်ခဲလေးတဲ့အောင်မယ်မိုက်ပြန်တော့လည်းဘယ်လိုခွင့်လို့လဲမယ်မိုက်ပြန်တော့လည်းပဲမိုက်ခဲလေးမို့လို့ပို့လို့တော့သဲလိုက်ကြသေးတယ်မိမာတွေဖြစ်နေတာဟုတ်တယ်မို့လားမိမာတွေမှာမေတ္တာရှင်းတဲ့ရှင်နေသမ ्या တော့ပရိသတ်တွေသာသမီအပြစ်ကိုဘယ်တော့မှမမြင်ဘူးတဲ့မြင်သလား မမြင်မှုသာသမိနဲ့ပတ်သက်လာရင်မိဘတွေကအကန့်ကြီးပဲတယ်သာသမိနဲ့ပတ်သက်လာမိဘတွေပါတယ်ကန့်ကြီးပဲတရားလည်းပဲကိုသာသမိဘက်ကမတရားလည်းပဲသာသမိဘက်ကပဲဟုတ်သလားမဟုတ်ဘူးလားအဲအဲ့ဒီလိုကျေးဇူးကြီးတဲ့မိဘများကိုသာသမိများဝတရားနဲ့ပြုလုပ်ပေးပြီးတဲ့အခါမှာ အဲ့ဒီမိမာတွေကိုကျေးဇူးဆောင်နေဆိုရင်ပြည်သားတည်းတို့ဒေသနာတော်မှာဆက်ပြီး၄နှစ်ရှိတယ်။ဘယ်နှစ်နှစ်ရှိ?၄နှစ်။ဒီနှစ်နှစ်နဲ့ဆက်ဘယ်လိုမှမကြည့်ဘူးတဲ့။အခုပြောမယ့်၄နှစ်နဲ့ဆက်ရင်တော့ကြည့်တယ်တဲ့။ဆိုတော့အဲ့ဒါကိုလက်တွေ့ဘယ်သူပြသွားတော့ဆိုတော့မြတ်စွာဘုရား။မြတ်စွာဘုရားရဲ့မယ်တော်မာယာဒေဝီဘယ်သူတဲ့လဲ။မာယာဒေဝီမြတ်စွာဘုရားအလောင်းတော်မွေးပြီး
ီကနတ်သားပါဖြစ်တယ်သေတော့မိမနတ်ပြည်ရောက်တော့ဘာသာဖြစ်လဲတန်တုတ်တိတနတ်သားတဲ့လူပြည်တော်ကမေတော်မာယာနဲ့နတ်ပြည်မှာနတ်သားပါဖြစ်တယ်တဏ္ဍာကြီးတော်မြတ်စွာဘုရားကအဲငါမေတော်ဘယောင်းဒီပါလေငါရှာအောင်မှဆိုပြီးတော့ရှာလိုက်တဲ့ခါကျတော့နတ်ပြည်ကွန်းတွေ့တယ်ဩမေတော်ကနတ်ပြည်မှာနတ်သားကြီးသွားဖြစ်နေပြီပဲအဲ့တော့ငါရဲ့မေတော်ကငါကျေးဇူးတက်ဆက်မယ်ဆိုပြီးတော့မြေတည့်ရဲ့မြတ်စွာဘုရားနတ်ပြည်တက်သွားတယ်ဘယ်တက်သွားလဲနတ်ပြည်နတ်သားပြီးတော့တဝါရင်းလုံးအဘိဓမ္မာတရားဟောတယ်ဘာတရားဟောလဲအေးနတ်ပြည်ကိုတက်သွားတဲ့မေတော်မာယာဘဝတရှိလဲတန်တုတ်တိတနတ်သားဟာပုထုဇဉ်နတ်သားဘာနတ်သားလဲ
ဘုရားရှင်နာမတော်လို့မြတ်စွာဘုရားကနတ်မေတော်ကြီးသစ္စာတရား၄ပါးစေသစ္စာညာ၄ယောက်ရပါစေဆိုတော့စေရနာမေတ္တာတွေနဲ့မြတ်စွာဘုရားကနတ်ကြီးချက်ပြီးတော့လေအပြီးတမတရားဝဲကြီးခေါ်တာပြီးတမတရားခေါ်တော့မထတန်းခေါ်ရတာတဝါတွင်ဘယ်လောက်ခေါ်လဲရပောင်း၉၀ရပောင်းဘယ်လောက်လဲရပောင်း၉၀တိတိပြီးတမတရားခေါ်တာဒါပေမဲ့မြတ်စွာဘုရားကလူသားမယားဆိုတော့တိတိတင်နေဆုံးမယ်ဆွမ်းစားရမယ် นักเดียก็ถ่ายพี่แล้วนานๆไปไม่รู้ขอได้พยายามมาขอหน่อยกูไอ้เรามรรคสาเบียก็เป็นแล้วลุกขึ้นมาแล้วสรุปพุทธะยกป้วนต่อบ่นี่โกษาต่อตะคู่ท่านนี้ท่าได้อย่างนี้รู้มั้ยไม่ติดเลยปานีดาเนี่ยพี่แล้วโหโกษาต่อพระญาติเตียขอพระอัตถะที่มาลาพี่แล้วซ้นคันซ้นพงเมคณะนั้นนี่พี่แล้วมาเปลี่ยนเสร็จแต่อย่างโตปะทําไว้อยู่โลชิอตันไม่เสร็จสรุปไม่จ้างรู้ล่ะอตันไม่เสร็จออกไม่เป็ดออกยกเสร็จสรุปไอ้ที่อธิบดีเป็น ဘုမာမြတ်စွာဘုရားတဝါရင်းလုံးဟောတဲ့တရားကအတ္တမပြတ်သွားဘူးမဆဲသွားဘူးဒီမှာကတော့သံဃာတော်တွေတဝါရင်းမှာအလက်နဲ့ရွတ်နေရတာကြောင်းနေရတာဘုမာကမြတ်စွာဘုရားတဝါရင်းဟောတာဖြစ်လို့ဘုရားကနိမိတ်ရုပ်သွားတော်ကြီးဖြန့်သိမ်းပြီးတော့ထားခဲ့တာပြီးတော့ဘုရားအစ်ကလူပြည်ကိုလာဆုံးခံဆုံးဖုံးပေးတဲ့ခါကျတော့မနှပ်ပြန်တဲ့နှပ်တွေကမသိဘူးဘုရားတရားဟောနေတယ်ပဲဒါကြောင့်မထမ်းပွဲတွေမှာသံဃာ
كيف حالا يجب أي رام يسا بيا لونو أي يسا بيا يه ميروك شده تنو ديدا نتارو يسا بيا تاولينا تبيرو جيزو ساته سورا تياني فاني جيزو ساته إذا جاءوا لدودياتي ในสิ่งของวันนี้ได้ปริศนาปองตัวของเราเลยไหมก็มีหนึ่งพันเจ็ดสิบสี่เนี่ยเจ็ดสิบสี่นะครับสัจเจนเนี่ยส่วนใหญ่เป็นอะไรส่วนจีนมาอัลลูเมียนีบานนบ้าอัลลูกว่าเอาเลยไหมอัลลูเมียนีบานนบ้าอัลลูกว่าเอาเลยไหม อัลลูเมียนีบานนบ้าอัลลูกว่าเอาเลยไหมเอ้ยมีบารีอัลลูดังวาดนามาปาบุสกูกันไต่จงไปไม่ที่จ๊อแต่ไม่รู้บุลุไม่รู้บุลุแต่มีวาดนาต้าวาดนาไม่ต้องรู้ละที่รู้มีบานนบ้าวาดนาคุดเอาเก้ามุอัลลูเล่าบุลุไต่จงไปบารีโนซอบไปบารีรู้ว่าจำบุลุไปเลเซอุเทตีบารีเอรันเจดุสัตตาอัลลูดาเล มีเงินฟังเงินเจ้าชนิดตีลามิชิวสวยโกกันตีลาจูโบโลไตจอมเมดินเนกุโบเนเมดินเนเฟดินเนกุโบเนเมโรเฟลุโบสาวตัวจ้ะมีดูดารุนเอาไปชิลิโอทาไลเมโซบิโรอุโบจองยอกอ๋อเด็กน่าจะโกกันเจ้าเจ้าตุตาเมียมีบ้านนบ้าตุตาบัวเอาเลยยามเมตุตาเมีย ไม่ว่านบ้าตุตาบัวเอาเลยยามเมตุตาสุราบุตุตาจำดีจังกันสามปีบุตุตาทุกโลกธรรมะเดียวกันเดียวกันมาเดียร์นานาเราบุตุตาไม่ยากอุลังอเมอเมลาตัวเมตยานาไม่ใช่มาวิญญาณอยู่ตัวเอียอินเนลาบะเมย์ลาบะเจย์ชอบขอลาเลยป้าลาเลยเอ้ยเอ้ยเมรุเมรุกับบุตุตาไม่ใช่สิเอาโลบุตุตายาเอา พระนายจังสามปีเดินนั่งเล่าโกงกันเดียวกันเอริโกไต่จงไปจีนตัวอดีตยาวเว้นตัวยี่เอร่าเจดุสัตตาร์บารุดาเรเล่นั่นคือปัญญาเมียนีบ้านนบ้าปัญญาบัวเอาเลยยังเมียนีบ้านนบ้าปัญญาบัวเอาเลยยังเมีย เออปัญญาปัญญาปัญญาสุดาล็อกอีปัญญาอุปโยรามุกุอเมเนปัญญาเนี่ยเราต้องมาเจ้ามันเองเราสามัญตาเขียวอเมเนปัญญาองค์เสด็จยันทามันสุริยาละเอริปัญญาไม่รู้อุปโยรามุกุวิปัสสนาปัญญาไม่ปัญญาผู้ปัญญาอุปโยระ
ဒီမှာရတရားဆုံးစင်စိတ်မပတ်ဘူးဆိုရင်ဘောအောင်စိုက်ဆုံးအမေတို့ဘယ်လိုလဲရိတ်တာဝင်냐တရားမှတ်ချက်အမေတို့ဘယ်လိုရတရားအားထုတ်ဖို့ကောင်းပြီအမေတို့ဘယ်လိုဘဝနေဝင်ကြရောက်နေပြီလားအမေလားအမေဆိုပြီးတော့ရိတ်တာကမ္မထာတဲ့ရောက်အောင်ပို့တဲ့အဲ့ဒီလိုမိဘနှစ်ပါးရဲ့တန်တမ်းမှာဝိပဿနာဉာဏ်ပညာတွေမဲ့ပညာတွေဘောပညာတွေရှိသွားရင်ထိုတန်းသမီးကျေးဇူးဆရာရောက်သလားမရောက်ဘူးလား ဒါကြောင့်တို့များစွာဘုရားရှင်ကိုယ်တော်များတာဝရိဏ္ဍတက်ပြီးတော့မေရမိနတ္တကိုကျေးဇူးဆက်တယ်ဆိုတာမေရမိနတ္တဗိဓမ္မာတရားဝင်ပြီးဆုံးသွားတော့သောတာပန်ဖြစ်သွားတယ်။ဘာဖြစ်သွားလဲ။သောတာပတိမေညံဘုံညာကိုရပါတာမို့လို့ဒုဖယဆက်တဲ့ကျေးဇူးကြီးတယ်ဗျ။ကျေးဇူးတော်မကြီးဘူးလား။အေဒါကြောင့်ကျေးဇူးကိုရှင်းမြင်လာမိနေပါဗျာမ။သင်္တင်မှာမှန်မဲ့ကွာပြန်လာတာဆိုင်ရေး နတ်နပပခုံးတဲ့တင်ကနတ်နပပခုံးတဲ့တင်ကသဆုံးပင်ယူရလုံကျွေးလေးချွန်ဆုံးမင်းအရာကိုနှိမ့်မကြမြောက်သေးရင်ပမာရောက်ပြီတော့မလောင်ဝင်းများတဲ့ခြေနိုင်ဘုံဗုဒ္ဓနိဂိုလထုတ်ပြပြီးခေါ်လိုက်တော့မယ်ခြေနိုင်ဘုံဗုဒ္ဓနိဂိုလထုတ်ပြပြီးခေါ်လိုက်တော့မယ်ဒါနနဲ့သီလဆွဲ ဒါနနဲ့သီလဆွဲကြည်များဝဲဌာနများရဲ့ရှာကြမ်းမှပညာမှန်များစေဖို့ယံမိဘနာဆွေနှမောင်းကိုကျေးပြွန်အောင်ပြုတော်ရင်သွေသေလွန်တော်လူများတွေပေးရှင်းတော့ငါရေးခဲ့တာအဲ့ဒါဒုတိယသဘောပုဂ္ဂိုလ်ကောင်းလို့ဆိုသွားတာနားလည်တယ်မို့လား ကျေးဇူးတော်ရှင်းမြင်လာမိနေပါဗျာမာတိတင်ပါမမကွာပြန်လာတာစာရေးနတ်နှစ်ပါးပခုံးတဲ့တင်ကနတ်နှစ်ပါးတဲ့နတ်ဘယ်နှပါးလဲအမိနဲ့အဖအားလည်းပါလဲနတ်နှစ်ပါးပခုံးတဲ့တင်ကသဆုံးပင်ယူရလို့ကျွေးလေကျုံဆုံးမင်းအရာကိုနှိမ့်မကြမြောက်သေးအမိနဲ့ဘယ်နဲ့ကိုစัจ जा မင်းရောက်ပြီးတော့မလောင်ဝင်းများတဲ့ခြေနိုင်ဘုံဗုဒ္ဓနိဂိုလဗုဒ္ဓကိုယ်တိုင်ဆက်သွားတဲ့ခြေသူဆက်တဲ့နေခြေနိုင်ဘုံဗုဒ္ဓနိဂိုလထုတ်ပြပြီးခေါ်လိုက်တော်မယ်ဒါနနဲ့သီလဆွဲကြည်များဝဲဌာနောင်များကျင်တဲ့ကြည်များဝဲဌာနောင်များရဲ့နဲ့ရှာကြမ်းမှာပညာမှန်ရစေဖို့ယံနိဗ္ဗာန်ဆွေနှမောင်းကို ကျေးရင်အောင်ပြုတော်ရင်သွေးသေလွန်တောင်းလှူများရေးပေးတဲ့အဲဒါကြောင့်မလို့ကျေးဇူးကြီးတဲ့မိမနှစ်ပါးကိုတို့မြင်သာပေါင်းတော်ကောင်းတို့ကျေးဇူးဆက်ချင်ရင်ဒါနလို့ဘုလို့တိုက်တွန်းဘာလို့ဘုတိုက်တွန်းမယ်သီလဆောင်ဒီဘုတိုက်တွန်းဝိပဿနာဘာဝနာအာသုဘုတိုက်တွန်းတရားနာဘုတိုက်တွန်း သာသမီရဲ့ဝတ္တရားဆိုတာဝတ္တရားမပြည့်ကျွေးမွေးစောင့်ရှောက်ထားရမယ်မိဘမလုံနိုင်တဲ့စီဝါရေးကိစ္စတွေကိုကြောင်းနဲ့ဆောင်ရွက်ပေးရမယ်ကိုရှာလို့စီဝါဖြစ်လာတာလို့မတွက်နဲ့တဲ့ပြေးတတ်တည်းမိဘချူတောင်ပဲလို့စီဝါဖြစ်လာတာဘယ်လိုထူတောင်ပဲလို့လဲမိဘနဲ့သာသမီကြမ်းမှာဒဏမှာမဝင်ပါစေနဲ့တဲ့အကျိုးကကိုစီဝါလေးဖြစ်လာရင်မိဘတွေသိသိဦးမဆိုင်ရှင်ဘူး အဲအဲ့ဒါလေးတွေသတိထားဖို့လို့ဒီကလေးညာဘုန်းကြီးတို့ပြောတယ်မိဘနဲ့သာသမီကြားမှာဓနာမှန်တဲ့ဗာမန်နဲ့တဲ့ဓနာမှန်မဝင်စေနဲ့တဲ့အမွေခံတိုက်တဲ့သာသမီဖြစ်အောင်အမွေခံတိုက်တဲ့သာသမီဖြစ်အောင်လည်းနာမည်ကအမွေတဲ့ဘာလည်းပြေးတိုက်အမွေမိမတွေပေးခဲ့တဲ့အမွေလောကီစီစဉ်ကိုပြောတာမဟုတ်ဘူးအမွေဆိုတာစံတိုင်းမှစံရတယ်လို့မပြောဘူးလား မိဘရဲ့အမွေဆိုတာဒီပြင်းမှာပြောတာမဟုတ်ဘူးကိုမိဘကဘုရားတရားသံဃာရမသုံးပါးဒီမျိုးစိတ်တက်ဖရားတဲ့အကြောင်းဆောက်ကုသိုလ်ကောင်းမှုလုပ်တယ်အဲ့ဒီမိဘချမ်းမှတ်ခဲ့တဲ့လမ်းစဉ်အတိုင်းနောက်ကနေပြီးတော့လိုက်တံကိုမှအမွေခံတာပါခံတာတဲ့လေအဲ့အမွေခံတာတဲ့ဒေသတည်းဒါကြောင့်မိဘကိုမှီပြီးတော့ရလာတဲ့ဘဝရလာတဲ့ဥစ္စာပစ္စည်းကို လူတိုင်းနဲ့နေရာမှာလည်းမိဘတွေကိုလည်းကုသိုလ်ရစေခြင်းနဲ့ဆန္ဒနဲ့ကုသိုလ်လုံးတိုင်းဥထိပ်ထားရမယ်တဲ့ကုသိုလ်လုံးတိုင်းပါရမယ်
อุไสตายะเมตัยเมจิอะเหมวินสุเดลงงานนี่แหละช่องเย่ยะเมเอ้ดาจังบ่ล่ะโดบิตาบ้างตระบ้างตระบ้างตระบิชิไรมาเปลาะจินน่ะล่ะนอกซ้อมบุญนี่ตะคู่มาแล้วเปียสิอะกุสารันนี่ฤทธิ์ถั่วนี่เด้สารันนี่ฤทธิ์ถั่วนี่น่ะโดบิตาแล้วผ่าผู้มาว่ามีบะเมยิตะเสตาตะมีตะเป็ดเสอะไอ้สารันตื้อผู้เด้มาเอ้ลําเมยิมาช่ายองนี่ล่ะซ้อมมาสาไปนี่ เออมีบะเมียเยตะบอกจะตวาดาหะเยนวยโกปุตะโกหลอกจะจินขันยะดาแต่กูเพียงเนี่ยเออเราอุปมาเนี่ยบ่อยู่เปล่ามั้ยวาโซวากองตอตะเลตะเด้งจุเออวานิกาละขอเลยเออมากาละเออมูอุทุเอาเดี๋ยวมะล่ะ อะไรบาอุตุเลยโมอุตุเอ้ยโมอุตุเดิมมาตอตะลิ้นละสุดาไปดูสารเปดีมาแล้วชื่อบาเรตอตะลิ้นนี่บะซนตีเดะจ้าบ่รู้ล่ะตอตะลิ้นละถั่วแต่นี่ฮะตอตอกูปูพี้เนี่ยตอตะลิ้นละถั่วแต่เนี่ยปูพี้เนี่ยทีนี้ล้าได้ถั่วแต่นี่ได้บ่มาตู่ฮู้เดตอตะลิ้นละถั่วแต่นี่ฮะปูพี้เนี่ยบางทีโตตะลิ้นละถั่วหลั่นได้นี่ฮะ ตะชาลาเจตปูพี่တော့ปูเพียงน่ะแลลุโซยเนี่ยอปูเนี่ยเอเอชั้นจินไต่ไข่ไปมาถั่วลายะลุเวลาก็ปิยไตอุตุอเนเนี่ยก็มุอุตุจิอุตุก็ดีบาโลเนี่ยเมียยีพ่อก็เลยเวเมตตากรุณามุทิตาอุปัคขาโลโซเลยเบญมาจีเนี่ยสึกจาเจ้าก็ ทวนลายันเนี่ยจ้างเสียยะเนี่ยเมียหญิงโหลเนี่ยมีบาเมียหญิงจะเสร็จติดพี่တော့ปูยิ้มมาแล้วอย่างมีบาเมียหญิงนี่เนี่ยจ้างเอาเบ็ดท้อมามาลงอย่างเย็นนี้อูปูดาละเบ็ดใส่อปอยันลောက်เวอปอยันอเยียนลောက်ก็เวปูลองสิดับบาเด้มีบาเนี่ยเมตตาสิญญ์ติญญ์เนาะมัจจาเมตตา มิบาเนี่ยเมตตาสิญญ์ติญญ์เนาะไอ้นี่ตาลมีบวชตะช่อลงปิสิองค์สาบลาวเป็นปิสุบาสิใสไม่ช้ําตายาบ่เด้นะเสียเปียอสันตตะผู้จิบ่ตุจิเลยอสันตตะเป็นนี่ตาลมีนี่มาตับไปเลยสุขันธ์นี่ก็ไม่ရှိสิบ่ติดเลยไม่ရှိสิโซน่ะลุลินใสบามาไม่ရှိอู้อมตะชีวะองค์สาไม่สนน่ะเลย ดาเมเมอาตานะมีนี่ใสช้ําตายะมะช้ําตายะผู้เบิดตะดิเอ้อล่ะชื่อบาเอ้อล่ะชื่อบาดาอย่างบ่รู้บ่รู้เมตตาบ้างตระบ้างโนบ่รู้มาแก่เปียนดิมีบาเมียนเมียยีจีเนจ่าได้ลงงานโหบ่าลงงานมาปามะลุบาเนบ่าพี่โลลงสู่รอตอตะลิ้นละถั่วหลานได้นี่โหลเวอะเอ้เนี่ยอปูเนี่ยไต่กะปี้มาถั่วหลานยะดาบ่รู้ตอตะลิ้นละนี่หาปูพี่รอปูพี้เนี่ยสู่ตะโล มีบ้านเนี่ยเปญมาไส้จ้างก็จ้างลายะเนี่ยเมียหญิงบอกว่าเย็นนี้โอปูปูอลองขันยะตาแท้ปูพี่ก็ปูเยอะมาเด้เอ๊ะต้อมีดาลอกด้วยโดเปยตาตะบอบอกพี่ดีรามีบ้านดิอมิมะซวนชื่อโลอลองมะลงไหนมูชีวะมะชาไหนมูสาเนวะมะติสงมูโซยเอ้อดาตาตะมีดิเยตาวันบรุตาวันละตาตะมีดิเยตาวันเปตัดดิ ไอ้ดาวันนี่ก็ไม่หลบไปเนี่ยโอเมมันซ้อนขึ้นได้มีบ้านนี่ก็ปิดท้าแม้ซอยเนี่ยตับปิดตาเนี่ยอยู่ๆเว้ยเจ้าเปียวไม่ตรีตะนานนี่ตัดแต่โซราดาเนี่ยตัวโทตั้มมาตั้มมาบ่ฮู้นี่ไงอ๋อเมมันซ้อนขึ้นได้นี่ตู้ลงนี่ตู้ไอ้นี่ตู้มาเว้ยไหนเนาะตู้จะไม่รู้อยู่มาซ้อนไหนเนาะมีบ้านไอ้ห่าว่าปะเล่นเลยนี่เจ้ามาเย็นมาก้าวมู ไอ้อะไรจ๋าๆไอ้โยมบาวินน่ะไม่สนแล้วจ้องมาอนาริป้องตาเลยเต็มมานี่มาอนาริป้องตาเลยไอ้นี่โหลตะกันเนี่ยเตยแล้วไม่ตื่นไหนได้ปุ๊ดิไอ้นี่โหลโยมบาวินน่ะเปลี่ยนๆกันขันธ์นี้อ่ะเนี่ยมีบ้านนี่ก็ปิดท้ามิ้วแล้วโซช้องหมดไม่ชื่อรู้ส่วนเนี่ยไอ้น่ะมีบ้านนี่ก็ไอ้นี่มีบ้านก็ตัดนี่ล่ะเว้ยเนี่ยบาลงเนี่ยล่ะเนี่ยตัดนี่ล่ะเว้ยเนี่ยไอ้น่ะหน้าเลยอ๋อทับเปียวมั้ย โอเมมันซ้อนชิลาတော့အလုံးမလုံးနိုင်ရှင်းွားမချာနိုင်ရှင်းွားလည်းမချာနိုင်ဘူးအလုံးလည်းမလုံးနိုင်တော့စားနေဘူးလည်းမပြည့်စုံတော့ဘူးပြည့်စုံမှာတော့ကျမ်းမာရေးစောင်းဆောင်မှုလေးလည်းမရအာသမိတွေခံတာလည်းဘာမှမပို့ဘူးလာလည်းမပြည့်စုဘူးမစောင့်ရှောက်ဘူးဆိုရင်
ยาบาติสิบิรอนันนาอัปปัญญะเนนีบิรตุยะตัตตันชิเดไตมะเนยะเวเนไอ้โกยีมวายีตัตตันตูตูลีเนเตดวายเอ้อตามะนิตัตตะรู้ตัตตะเอ้ตะชุกะมิบะโกตัตตะโซดาดาเนตวาโทตัมมาตัตตะเทนนี่ดาโกมาปิวซุไนซาวๆไนลุจิไนเนอาริชิเนยะตานะ ဒီမိဘတွေကိုပြစ်ထားမယ်ဆိုရင်သူတို့နေရမယ်တက်တန်းတိုင်းမနေရပဲနဲ့ခဏလေးသိသွားရင်အဲ့ဒါကိုသတ်တာပဲအဲ့ဒါလေးကိုဘုန်းကြီးတို့ပြေတာမဟုတ်တော့ဘောင်းတို့ဘုန်းတို့တတိပေးပါတယ်ဒါကြောင့်မလို့ဒါလဲသိ့ဩရောအမြင့်ဆွေးတယ်လူဩရောအချစ်ဝေးတယ်သိ့ဩရောလူဩရောသိမကတ်ချင်ဘူးဘုန်းကြီးဘာဒီနာကိုသာသမီတွေကတခုတည်းသာသမီတွေအိုမင်းမဆွမ်းဖြစ်နေတဲ့မိဘတွေရဲ့ဝန်ထုတ်ကြီးကို ဝိုင်းကူပေးမှပေးကြရမှာကိုဒီနေ့ခက်ဝင်လေးနေကြတယ်ခက်လုံနေတယ်ပြောနေတာမိဘတွေကိုယ်လာရင်ဆိုရင်ရုတ်ကလည်းသားတယ်လို့မရတော့ဘူးလေရသေးလားအဲစိတ်ကလည်းပဲဆေးတယ်လို့မသွားတော့ဘူးအဲဒီတော့ဘာဖြစ်လာတော့ဆိုတော့အဘိုးကြီးကိုတော့စိတ်တူတယ်လေအဘိုးကြီးကိုတော့ဘာဖြစ်လဲအဘွားကြီးကိုတော့သံဃာများတယ်လေဝိုင်းကိုတော့ဘာဖြစ်လဲ အဲ့ဒါလေးကိုသာသမီတွေသိချဖို့အရေးကြီးတယ်သာသမီတွေသိချဖို့အရေးကြီးတယ်အမေတို့ရဆိုက်တူလိုက်တာဖက်တူမယ်အသက်ကြီးတာတော့ဒီလိုပဲအဘိုးကြီးကိုတော့စိတ်တူတယ်အဘွားကြီးကိုတော့စကားများတယ်တဲ့ဗစီပဇ္ဇဘယ်တောက်ဘယ်တောက်နဲ့တွေ့ကြရအကုန်လျှောက်ပြောတော့တာပဲအဲ့ဒါကိုပါတယ်မမ်းမလေးမပါတယ်မမ်းမလေးသူတို့ကလည်းပြောတာအဲ့တော့သာသမီတွေကမပြေတော့ကိုအမေကိုအဖေကြောင်းကိုနားလည်ထားရတယ်အသက်ကြီးလ
ကိုယ်ငယ်ကမထနိုင်တော့ကိုယ်ငယ်ကမထနိုင်တော့အမေကဆွဲထူခဲ့တယ်ထူခဲ့ဘူးလားလဲမှာကြောက်လို့လေဒီမှာအမေလက်ညှိုးလေးပေးထားတယ်ဘာလေးပေးထားလဲလက်ညှိုးလေးကိုကိုယ်လက်တီးလေးနဲ့မဆုပ်ထားဘူးလားလဲမှာကြောက်တော့ဘာဖြစ်မှာကြောက်လို့အဲကိုယ်ငယ်ကအမေသူ့လက်ညှိုးလေးပေးပြီးတော့ကိုယ်ကိုဆွဲထူခဲ့တယ်အမေမထနိုင်တော့ဘူးအမေကိုထူပေးမယ်အမေမထနိုင်တော့ဘူးဘယ်ကိုထူပေးမယ်ပြုစုရမ
ကိုမင်းမဆွမ်းဖြစ်လာပြီဆိုရင်နောက်တစ်ခုပြောကြမရသေးမိဘဓမ္မရှိတဲ့ပစ္စည်းကသာသမီပစ္စည်းတဲ့ဒီဘဓမ္မရှိတဲ့ပစ္စည်းဟုတ်သလားမဟုတ်လားဟုတ်ဟုတ်တာပေါ့မသိသေးဘူးတချို့အမွေကွဲကုန်ပြီမိဘဓမ္မရှိတဲ့သာသမီပစ္စည်းဆိုကိုမိဘရှိတဲ့ပစ္စည်းကိုသာသမီအချိန်မရွတ်တက်ရှူတယ်ဟုတ်သလားမဟုတ်လားအချိန်မရွတ်ဝင်ရွှဲရစားရင်းတယ် ဟုတ်တယ်လားမဟုတ်လားအချိန်မရွေးဝင်ရွှဲရစားရင်းတယ်ဟုတ်တယ်လားမဟုတ်လားအမေပါချက်တော့အမေပါချက်တော့ဟဲ့ပါချက်တာလေဟုတ်သားသမီးသာသွားအောင်မယ်သမီးသာသွားအောင်မယ်စားစားစားမိဘကဘာမှမပြောဘူးပြောသလားတပြုံးပြုံးနဲ့ဒီလိုဟုတ်လားအေးသာသမီးဓမ္မရှိတဲ့ပစ္စည်းမိဘပစ္စည်းမဟုတ်ဘူးတဲ့ဒီတိုင်းသာသမီးဓမ္မရှိတဲ့ပစ္စည်းမိဘပစ္စည်းဟုတ်သေးလားမဟုတ်ဘူးစဉ်းစားပြီးပဲသလားစဉ်းစားသ
ตาลีนี่ก็ได้ไถเรียนอะไรนะตัวเล็กก็รู้อยู่ตามมันเลยอ๋องาอยู่ตรงนั้นน่ะตําแหน่งที่อยู่ว่ามันตําแหน่งที่อยู่ไว้มั้ยลูกอ๋อทีนี้ขึ้นมาล่ะดาอย่างว่าลูกตาลีธรรมมาชื่อดอกปิสิติมีบาปิสิมะพุทธะเลยมั้ยมีบาธรรมมาชื่อดอกปิสิล่ะบรรลุปิสิเลยตาลีปิสิบาเนี่ยตะบาวะก็ไอ้นี่ลูกผิดดีจ้ะเนี่ยไอ้นี่တော့ ตบีตบีชิไปเปล่าเจนน่ะนี่ก็รอส่งมาบิดีกันนี้เนี่ยเนาะเอ้อตาลมีนี่ลุงไงลูกจี้อกုံลงมีบาชื่อกูတော့ตาลมีใจหมดดีกันนี้เนี่ยพ่อพี่ทุกข์มีบาธรรมอจุ้ยอศีปี้ผู้ตุษาบาตบอบอกไปล่ะเอ้ตุษาจักปันดีกันนี้ขึ้นลุงไงนี่ญาติต้องอัพขึ้นเอ้อมีบาดีกูเปลี่ยนแล้วเปลี่ยวชมมีบาเมยจะเอามะลงเนี่ยมีบาเมยยิดะเสร็จตาลมีตะตะไปไปตะดิยีหนุยปั๊บๆสู่ได้โอเนี่ยอะลองขันยาดาเทพกูนามเลยนะตั๊ด
ဒီကနေ့ကစာပြီးတော့မိဘများကိုပြန်ပြောဆိုခြင်းမိဘများရဲ့ခြင်းငယ်ကြောင့်ဘာမှမလုပ်နိုင်တဲ့ကျေးဇူးကံရဲ့ဘေးတရေးလာမယ့်နောက်ပိုင်းသတ်တော်ကကျေးဇူးကံရဲ့ရှိနေတဲ့ကျေးဇူးတရားကိုမသိဘူးမိဘရဲ့မေတ္တာဆွေးနွေးတာကိုနားမလည်တဲ့မိသားစုလေးယောက်အကြောင်းကိုဘုရားတို့ကဒီကနေ့ညဘုရားလောင်းတော်ရှင်သာမင်းကြီးဇတ်တော်နဲ့ဆက်ပြီးတော့ဟောမှာဟုတ်ပြီလားအဲဒီတော့ဘုရားလောင်းတော်ရှင်
အဲ့ဒါရှင်းစေတဲ့တော်ကြီးကအဘဝကြီးတပ်ပလောက်ရှိပြီလေအဲ့ဒါရှင်းစေရဲ့အဘဝကြီးကမိုးတယ်လေတယ်ကြံ့နေတဲ့အချိန်မှာမိုးတယ်လေတယ်ကြံ့နေတဲ့အချိန်မှာလူတွေကမိုးကိုမိုးတယ်ကတအားယွာနေတာလေတွေကတအားတက်နေတာအဘဝကြီးကခမောက်လေးဆောင်ကြီးလေးတိုင်ရတဲ့မြတ်ပြီးတော့ယွာတဲ့ကနေထွက်လာယွာတဲ့ဇယံကြီးကမိုးကိုနေတဲ့လူတွေကအဘဝဘဝမမလို့တော့မိုးတယ်လေတွေတအားယွာနေတယ်အဘဝပဲမမလို့တော့
တရားမလားလို့တဲ့အမကြီးကတော့ဘာလဲငါကနွားလိုက်သွားတာတရားမလားလို့အဲ့ဒါမိုးလေဆိုနေမှကြောက်လို့ပြီးသွားပြီမလို့ဆိုပြီးတော့မိုးထဲလေးတွေပျောက်သွားတယ်တော်တော်လေးကြာကြတော့မိုးလေတွေတဲ့ရည်ရည်ခံပြီးကြတော့ပြန်လာတဲ့နွားဆွဲပြီးတော့အမကြီးကရှေ့ကသူ့သားကနောက်ကသူ့သားဆိုတာနန်းကြီးလိုက်တော့အသက်60တဲ့သူ့သားကတော့ဘယ်လောက်ရှိပြီလဲအသက်60တောင်မှမိဘတွေကသူ့သားခလေးလို့နေနေတာဘာလို့နေနေတာအေးမိဘရဲ့မေတ္တာဟာဘုန်းကြီးတို့ပြင်းတာရဲ့အဲ့ဒါလေးမှတ်ထားနောက်တယ်ကတခုရှိသေးတယ်ဘုန်းကြီးတို့တော်တယ်မှာမြို့ချက်တော့မပြောဘူးတော်တယ်မှာနေတဲ့တော်ချက်မှာတော်တယ်မှာနေတဲ့တော်ချက်မှာတွေကဥဥပြီးဝင်းနေတော့တော်မီးတွေလောင်းတယ်ဘာမီးလောင်းလဲတော်မီးလောင်းတယ်တော်ချက်မှာဆိုတာပြန်လို့ရတယ်ရသလားမရဘူးလားတောင်းမှတစ်ခုခတ်ပြီးတော့ပြန်ပြေးရတာမောပြင်းတဲ့ရဲ့ဒါပေမဲ့မပြေးဘူးညာမပြေးဘူးညာမပြေးပဲနဲ့ဝိုင်းလာတဲ့တောင်းမီးကိုတောင်းပါနှစ်ဖက်နဲ့ရိုက်ပြီးတော့မီးငိမ့်တယ်သူ့သားလေးတွေရှိနေလို့ဘာတွေရှိနေလို့သူ့သားလေးတွေမီးလောင်မှကြောက်လို့ဒီလောက်တော်လုံးတထောင်လုံးလောင်လာတဲ့တောင်းမီးကိုလွတ်အောင်ပြေးရင်ညာရဲ့သားနဲ့မပြေးဘူးသူသားလေးတွေမိလောင်မှကြောက်လို့သူရှိတဲ့မေတ္တာခွန်အားဖြင့်တောင်းပန်နှစ်ဖက်ရိုက်ပြီးတော့ဘုရားပြည့်တရဲ့မိငြိရင်းနဲ့တောချင်မှဘဝနေကုန်ချုပ်ခရရတယ်အဲ့ဒါမိဘမေတ္တာအဲ့ဒါဗာမေတ္တာလူမပြောနဲ့တိရစ္ဆာန်မှာတော့ရှိသလားမရှိဘူးလားရှိပါတယ်တခါကတကိုးကြီးတဲ့နတ်သားတစ်ယောက်ကြောက်လာတယ်လူကြီးရောက်လာပြီးတဲ့အခါကျတော့အလုံးအယက်ချင်းတူတယ်မြင်းနှစ်ကောင်ကိုဘယင်းဖြံကိုလာပေးအလုံးသောအရာရှင်သောတူတယ်မြင်းမနှစ်ကောင်ဘယ်လိုမှခေါ်လို့မရဘူးအဲ့ဒါမြင်းမနှစ်ကောင်လာပေးပြီးတော့အဲ့ဒီနတ်သားကပြောတယ်ဘယင်းမင်းကြီးကိုမင်းကြီးအဲ့ဒီမြင်းမနှစ်ကောင်ဘယ်ဟာသမီးဘယ်ဟာအမေဆိုတာခွဲခြားပြပါဆိုတော့ဘယင်းနိုင်ဘယင်းကြီးကမခွဲနိုင်ဘူးအလုံးရဲ့ရှင်နဲ့တူတယ်မျက်နှာနေထားခြင်းနဲ့တူတယ်ဘယ်ဟာမေဘယ်ဟာသမီးခွဲမှာဆိုတော့မခွဲနိုင်ဘူးမခွဲနိုင်တဲ့အခါကျတော့မှပညာရှိမကပြောတဲ့မင်းကြီးလွယ်လွယ်လေးပါတဲ့ခက်ဘယ်လိုလုပ်မလို့အစာခက်ကြည့်ကြည့်လိုက်တယ်အစာခက်ကြည့်ကြည့်လိုက်လို့ချင်းမြင်းနဲ့ကောင်းကိုအစာခက်ကြည့်ကြည့်လိုက်လို့ချင်းမိခင်လုတ်တဲ့မြင်းမကသူစားမဲ့အစာကိုသူ့သမီးရှိကိုတုံးပို့ပေးလိုက်တယ်သူအရင်မစားဘူးတဲ့ဘေးသားကြီးသူ့သမီးရှိကိုနှုတ်သီးနဲ့တုံးပို့ပေးလိုက်တယ်တုံးပို့ပေးလို့အရင်စားတာကသမီးတဲ့နောက်မှစားတာအမေတဲ့ကဲတိရစ္ဆာန်မှာတော့မပြည့်တတ်တယ်မေတ္တာဆိုတာရှိသလားမရှိဘူးလားတော်ပြီဒီလောက်ဆိုတို့ပြည့်တတ်ပေါင်းတော်ကောင်းတော့သဘောပေါက်ပြီအဲဒီတော့မိဘများရဲ့ကျေးဇူးအထူးကြီးပါတယ်ကျေးဇူးကြီးတဲ့မိဘနှစ်ပါးကိုကျေးဇူးဆက်ပါမိဘထာမအကျွေးအရင်ပေးဖို့ကြိုးစားပါအေးအဲဒီလိုမှမကြိုးစားဘူးမိဘရဲ့မေတ္တာမိဘရဲ့စေတနာကိုနားမလည်ဘူးဆိုရင်ပြည့်တတ်တယ်အဲဒီသံသမီးကိုလူယုံပါတဲ့ဘလို့သတ်မှတ်တယ်လဲယောမန္တရဝါပိတရဝါဇိနကံကတယုပနံဘဟုသန္တော်နမရတိတံစေညဝတလံဣတိယောသတ္တထုကပြုဝေးမူသည့်ကျေစုတရားကိုမတိတတ်သောသာမိုက်သမီးမိုက်တို့သည်ဘဟုတံတော်မိမိကိုယ်တိုင်းကပြုစုလုံကျွေးခြင်းကစွာနိုင်ပါလျက်ဇိနကံစံယူသွားကြွေအိုမဲလေသည်သော
ကြတာယောပဲနောင်းငဲမူရပြတတ္တိယအရဲတို့ရောက်ရင်နေပြီးတော့မန္တရဝမြေမူမကကြည်လာကုန်အင်းဝေမိခင်ကိုလည်းကောင်းပိတရဝမြေမူမကကြည်လာကုန်အင်းဝေပါခင်ကိုလည်းကောင်းနဗရတိမွေပေမူသည့်ကျေးဇူးမေတ္တာတိတ္တကားဖြင့်တဏှာဖွေးချူမွေးမြူခြင်းမရှိပါဘဲတံမိပါကျေးဇူးကုန်ဝန်သူကို จีนุมัสสะมติตะตะตัวโววัตตะโลอิติตุยุ่มมาผู้เยเนี่ยจ้องจ้องติเลยอควินตอนทะเพียงขอวาตัมมาตะมุงอะเลดอดีตาเลยดีเอ้นี่มาเจซูมาติได้ปู่กูโหลุยุ่มมาเนี่ยบะโลขอแลเฮ้อะดิเนี่ยกูมามาเจนเนาะ แกตุพยาล้องเนาะจีนุสินบวชสวยหินตามิบาเมนเลยสวยหินตามิผิดสินบวชปารมีรอตะโกอนุโบรอจักงาเมบวชกะลาดาโตสุดาโมพยาล้องเนาะสวยหินตามิติเลยเดปารมีรอจักติยะเออตุบวชสุเปลี่ยนชวนจีไล่ได้กันจ้ะรอพยาล้องเนาะสวยหินตามิงาลุบวชกะนี่ล่ะเบิกล่ะ လူဘဝကလာတာဘာရဏတိပြီးမှသူ့ရဲ့ဇနီးတွေရဲ့သူ့ရဲ့သမီးသုံးယောက်ရဲ့ကျန်နေခဲ့တယ်အဲ့ဒါမရလောက်တော့ရှင်နာမင်းအဲ့ဒါသူသိတဲ့ခါကျတော့ဩငါဇနီးနဲ့ငါသမီးတွေသင်္ချင်ရေရေနဲ့အသက်မွေးဝမ်းကြောင်းတရားတာပါလားငါသေးသွားတော့အိမ်ကောင်းကြီးသေးသွားတော့တို့မှလောက်ကိစ္စတောက်ရတာခက်ခဲရှိတယ်အဲ့တော့ငါသမီးလေးတွေငါတတ်တယ်တော့ရှောက်ရှောက်ပဲထောက်ပံ့မယ်ဖဲ့ဆိုပြီးတော့ သူဇနီးနဲ့သူသားသမီးတွေချွတ်ချွတ်ငဲ့ငဲ့နေနေရတာကိုတွေ့တော့မိဘရဲ့မေတ္တာအချက်ပံ့ရောစင်နေတယ်။ကြံရစ်ခဲ့တဲ့မိသားစုကိုကိုကြီးမယ်လို့ဆုံးဖြတ်လိုက်တယ်။ဘာလို့မလို့ဆုံးဖြတ်လိုက်လဲ။အေးကိုကြီးမယ်လို့ဆုံးဖြတ်လိုက်ပြီးတော့ဘုရားကောင်းတော်မျက်နှာမင်းကြီးပါလေ။သူဇနီးနဲ့သားသမီးတွေကိုမကြားခြင်းအိမ်ခေါင်းမှမင်းသားတကောင်ပြန်လာလိမ့်မယ်။ အဲ့ဒီဟင်းသားကဆွေဟင်းသားဘာဟင်းသားလဲအဲ့ဒီဆွေဟင်းသားမင်းကမင်းတို့အိမ်ခေါင်းဘုံမှာတနေ့လည်းရွှေဟင်းသားမင်းကြီးရဲ့ဆွေဟင်းသားအမွေးအတောင်လေးတောင်းတောင်းချပေးမယ်လို့အိမ်နဲ့အရင်ပေးတယ်အိမ်မဲ့ပေးတာကမင်းသားတည်းရဲ့မေတ္တာနဲ့တန်ရုံးစင်တဲ့ဘာနဲ့ဘာနဲ့လဲအေးတန်ရုံးစင်ကဇနီးဘဝတွေ့နေတာမေတ္တာကသားသမီးဘဝမှာရှိခဲ့တဲ့မေတ္တာတလေးဆံဘဝရောက်တာတောင်မှ လောင်းတော်ကြီးများရဲ့ဌာနတော်ကြီးနော်အဲ့ဒါနဲ့တင်တို့ဖားကြီးပဲအဲ့ဒါတနေ့တနေ့လေးရွှေချင်းသာမင်းကြီးကဆွေတောင်းမှတစ်ခုတစ်ခုချပေးမယ်လို့အိမ်မက်နဲ့အပြစ်ပေးအိမ်မက်ပေးပြီးတဲ့နောက်နေ့အလောင်းတော်ညင်သာမင်းကြီးကလူဘဝကနေခဲ့တဲ့အိမ်ခေါင်းဘဝမှာနားပြီးတော့ချွေတောင်းမှတစ်ခုတစ်ခုကိုနေတိုင်းချပေးတယ်ဇနီးနဲ့သမီးလေးမှာဝမ်းနဲ့ဝမ်းသာဖြစ်နေကြရတယ် မျိုးမတူစားချသွားလေသူကြီးရဲ့အပြန်လမ်းမှာပြန်သားအလာကိုကြည့်ပြီးတော့ရွှေရင်ဆို့ပြီးတော့ငိုကြရတယ်တမီးတွေကလည်းဝမ်းတဲတယ်ပေါ့တနေ့တစ်ခုကြာလာကြာလာတဲ့ရွှေတောင်းမန်တွေကိုသူခွဲရောက်ချပြီးတော့တို့မိသားစုတွေပြန်သားတွေစားရမှုတောက်ရမှုတွေအကုန်လုံးစီးပွားရေးတွေပြည့်စုံလာတယ်နေ့တိုင်းနေ့တိုင်း ဘုရားကောင်းသောရှင်သာမင်းကြီးကလည်းပဲမိဘတွေရဲ့မေတ္တာစိတ်နဲ့အင်္ဂါမောဘဝကကျွေးတောင်းမှတစ်ခုတစ်ခုချပေးနေတယ်။ငါတို့ရဲ့အဖေကျေးဇူးကြောင့်ငါတို့ဘဝအနိုင်ခံဘဝကနေပြီးတော့တောက်ပါမောကြွားခွင့်ရခဲ့ပြီလို့သမီးတွေရဲ့စိတ်ထဲမှာအဲ့ဒီလိုဖြစ်နေပါ။ဒါပေမဲ့မိသားတွေသူတို့ပြောမစိုးမစုံဖြစ်နေပြီးတော့အဲ့ဒီအပျော်တွေအဆုံးသတ်မဲ့နေကိုရောက်လာပါပြီ။ ပြောနေကြတာပဲအဲ့ဒီပြောနေတဲ့အပြောတွေအဆုံးသတ်မဲ့နေကိုရောက်လာပြီဘာကြောင့်လို့ပြီးတော့အတွေးမားလို့အကြံမားလို့ယေရှုကမ်းလို့တဲ့သုံးခုပြဘယ်နှခုလဲအတွေးမားတယ်အကြံမားတယ်ယေရှုကမ်းတယ်အတွေးတွေမားတယ်အကြံတွေမားတယ်ယေရှုကမ်းတယ်ဒါကြောင့်လေလောကမှာ မယုံနိုင်တဲ့ရာစမ်းကြည့်တဲ့ကံကြမ်းမှာဆိုတာအပြောင်းလဲဆိုတာအများကြီးရှိတယ်။တနေ့တော့မိရင်ကြီးကသမီးကိုခေါ်ပြီးတော့ပြောတယ်သမီးတို့မင်းတို့ရဲ့အဖေကရှင်းတာဆိုတော့ရှင်းတာဆိုတော့တိရစ္ဆာန်ပဲ
ตะเลสันโซราม้อจีโซเรเมตตาเตอမျိုးเวอခုတတိယလို့ဒုမီသားစုကိုရွှဲတောင်းမှတနေ့တခုချပေးနေပြီမယ်လို့တနေ့ကြရင်မေ့သွားရင်ဒါမှမဟုတ်အကြောင်းတစ်ခုကိုကြောင့်ပြက်ွက်ခဲရင်တို့တို့ခဲ့ရတော့မယ်ွယ်ဒီတော့နှစ်ရှင်နာမင်းတို့အဖေရွှေရင်နာမင်းကြီးလာခဲ့ရင် သမီးတော်ပဲဆွေးနာမင်းကြီးလာခဲ့ရင်အဲ့ဒီခင်နာမင်းကြီးကိုဖမ်းရတော့ခင်နာမင်းကြီးဖမ်းပြီးတော့ရွှေတောင်းမှန်နေအားလုံးကိုတို့ဝိုင်းလို့မယ်တဲ့တထေးပြအောင်ကြံတာဘာဖြစ်အောင်ကြံတာတထေးပြအောင်လုံးကြဆိုတထေးပြအောင်လုံးကြဆိုအမေကအကြံပေးလိုက်ပါရောတထေးတထေးတထေးဆိုတဲ့အပန်ကဒေသတည်းသမီးတွေရဲ့နားထဲမှာဆူညံသွားတယ် นารุอภิธีก็ตองมาเนี่ยอกโลยายเนาะอภิธีไปเอราตริษาเอราตริษาตะเพ็งพี่ลูกเอ้ยโหลตะมี้เนี่ยใส่แท้มาผิดพี่แล้วเอตันติชวยเห็นตาเมเปลี่ยนอนาโหตะมี้นี่ก็ชอบพี่ชวยตะเพ็งโซ่แต่โมหะชวยตะเพ็งโซ่แต่โมหะอไมค์ก็ว่าเลยนี้เยเจตสุโหโหอหงเปลี่ยนเนี่ยไต่จ่าတော့แม้ တတိယလိုတင်မာနေတာမောဟပဲအချိန်လွဲနေတာဟုတ်လားအေးကျွေးတဲ့ဆိုတဲ့မောဟအမိုက်ကဖခင်ကြီးရဲ့ကျေးဇူးကိုအဟုန်ပြင်းနေတဲ့တိုက်ကြတော့မယ်ဒါနဲ့နောက်နေ့ကိုရောက်လာတယ်ဆိုလိုက်ကြအလောင်းတော်ရဲ့သာမင်းကြီးရဲ့ပြန်လာပုံကလည်းဦးဒီနေ့ကြမှာလှနေလိုက်တာတဲ့မပြောနဲ့တောင်းမလေးဝဲဝဲပြီးတော့တောင်းမရှင်ရဲ့ပြေသားတဲ့အပြန်လာကနောက်ဆုံးနေပဲဒီနေ့ဟာ ชวยตองวันเสียนตู้เนี่ยนอกซ้องนี่ก็ไม่ตีดหรอกไม่ตีผู้เลยพะย่ะเนาะดีอ่ะแหละนี่โหลจําไม่ใช่มั้ยสุดาเลยชวยตองวันเสียนตู้เนี่ยนอกซ้องนี่ก็ไม่ตีดหรอกမျိုးหน้าเนี่ยอย่าไอ้ผ่องโมซุมมาลั่นๆป่าๆญีญินตาๆเนี่ยหน้าผู้ไล่ไปได้คันไอ้นี่มาတော့ชวยตองวันตะคู่ผุ่ชะพี่တော့เปลี่ยนไปปอดทุกสิทธิ์กูล่ะ ไอ้ชวยตองวันเจ้าผู้ผุ่ชะมาลุหลุดตรงมาตะมี้ตองหยอกอ่ะอ้าวกันนี่พี่ก็ไว้ออกได้อภิตะมี้โหลหน้าโหเปลี่ยนลาเกบ่าอ๋ออาจารย์ตะมาดิอาจารย์ตะมาดิตะมี้โหลหน้าโหเปลี่ยนลาเกบ่าวตะมี้โหลอภิโหลอ้าตองยาเนี่ยจุ๊บๆเปียสีชุยะบะยะสีเอ้าย่าเสียชีโหลบ่าชีโหลได้มั้ยนะเอ้ดิกะนี้คือโลกะแท้มาแล้วไอ้ห่านี่อะญาญีชีณีเลยไม่เหมียวดอกกู เอออาจารย์ต้องเรียนช่วยมีพี่รอปิสุมาให้อ่ะดิเสรณามาลุบ่ฮู้หอดล่ะพี่ตายะเนี่ยชื่อลูกเรียนได้ยะเนี่ยชื่อลูกอเปรโหมเปรโหมเนมากองเพียงตั้วพี่รอปิสุจะเดยะเนี่ยชื่อลูกบาชื่อลูกแลเอ้อะนี่ตําเมเรดีมาน้องน้องเห็นน่ะมีนี่ก็แลอ๋องะตําเมเรนี่งะตําเมเรนี่မျိုးไม่ดูซัดจะบวงกูยောက်นี่ตาเรามา ငါရဲ့ကျေးဇူးတရားကိုတိတက်တက်တော်လိုက်တာဒီစံမိဘဘက်ကခွင့်လွှတ်ထားတာဟုတ်တယ်မဟုတ်လားမိဘဘက်ကခွင့်လွှတ်ထားတာငါရဲ့ကျေးဇူးတရားကိုတတိယပြီးတော့နှွေးတွေထွေးတွေနေခြင်းကြမှာပဲခါတိုင်းနေငါမခေါ်ပါဘူးဒီနေ့မှာထူးထူးဆန်းဆန်းကဲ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 ငါသမီးတွေရင်ဝင်နဲ့ငါနားမှာပဲလို့မိဘရဲ့မေတ္တာဒေသတရားကျေးဇူးကြီးမှာရဲ့ဘုရားလောင်းတော်ကြီးရဲ့မေတ္တာဟာဒီနာ เมตตาเกรุณาจีมาตัวเพียงตะมี้เรยะเล่ต้วยโกญีญินตาละเนี่ยตะสินไล่เดโซยิ่มเมอะติ่ซอกอะลิ่ช้องนี่เรมะยาฮ้องเนี่ยเจซูกั้นเนี่ยตะมี้เรหาทีนาเมโกอะเตวัยพั้นพี่รออะคันต้วยโกต้วยไล่เดอะคันเนี่ยแท้ไล่เดไปเด้ๆตะกาเป้ ပြေးမှာကြောက်အခါနဲ့ကိုတဲ့တကားပိအမွေးတွေကိုပြန်တန်းတည်ရင်တပင်ကြီးတပင်ကြီးတပင်ကြီးဘုရားလောင်းရှင်သာမင်းကြီးရဲ့ချွေတောင်းဝန်းလေးကိုနှုတ်ယူပါရဲ့အရှင်လက်လက်ွယ်အမွေးတို့ခံနေရတာအတောင်ရဲ့ခံနေရတာနာကျင်ခံရခက်ပေမဲ့လို့ချွေရင်သာမင်းကြီးဟာယုံကံပြန်တောင်းဖို့ကိုလည်းမကြိုးစားပါဘူးနားလည်းရခက်ချင်းအံအောင်းခြင်းဆိုတဲ့အခြေအနေနဲ့မယားနဲ့သမီးတွေကိုမြေးကြည့်ပြီးတော့ မြဲရေပလဲတို့ကခိုးတွဲပြီးတော့လာရပြီ။အော်သူတို့လေးတွေရဲ့ဘဝဆင်းရဲတဲ့ဘဝတွေကိုကယ်တင်ပြီလို့ငါနီနီကကကယ်တင်ပြီလို့ငါကိုနီနီကကကျေးဇူးဆန္ဒကြတာပါလား။ကျေးဇူးဆပ်ပုံရင်ပါပဲကွယ်။ဘုရားလောင်းတော်ကြီးရဲ့စိတ်ထဲက
เจตุสัพพัญญะมาไปกวยแล้วสิทธิ์มันก้องขึ้นในโยมน่ะล้วยไปแล้วบ่มาไม่ตันไหนเนาะตันไหนได้ล่ะเอ้อนี่ก็อมีลุเตปุคคะตมิโรเยญาญญะนุญาญญะนุว่าตมิโรเยญาญญะนุญาญญะนุเนี่ยเอ้อนี่ก็ตมวยมาไม่จําเจินเนี่ยอกုံเนาะสุตองมานี่กูบาดิแล้วมีน่ะเอ้อตมวยมาไม่จําเจินเนี่ยญาญญะนุโหลลောบะตันโทสะตันบ่ากันนี่โหล ลောบะตันโทสะตันนี่เนี่ยญาณตันเบี้ยไปแล้วตะแต่จ้วนๆเนี่ยตั้งอมิเลี่ยวอาหยาอวัยมีรโนไลนําเบี้ยตันเนี่ยชวนเว้ยชวยตองมันนี่ตรุละแท้หยอกแล้หยอกตั้วยอชวยทิ้งตาเมี้ยตองมันเนี่ยเบี้ยตันเนี่ยปกติทิ้งตาเนี่ยอมวยเป็นหมดตะมะหุทิ้งเปียงแล้ตั้วหยาบีเด้ชวยตองมันไม่หุดอกกูเด้หุดเด้ล่ะ เอ้ชวยตองมันไม่หุดอกกูยอยอขึ้นมาเมี้ยอมวยนี่เป็นผิดตั้วบีกุโลกังอโจเป็นนี่มาอาหุโตกังโจเป้โหมะเอ่ได้ตะมี้ตองอย่างละละจีขันธ์ตั้วหยาบีดีเนี่ยมานาไล่ออกมาเป็นซะยิชวยตองมันชินนี่เยเมตตาเตียโหตรุตรีตําโพทาล่ะเอ้ชวยตองมันชินนี่เยเมตตาเตียโหตรุตรีตําโพมะทาโล เมตตาเตียขောင်းมาบิเจซูกั้นจาโลตันโพเปียงเวตวาดาเตะเตียตะโบก็ပြောล่ะบางก็ပြောล่ะเมตตาแล้วมันไม่รู้เจซูแล้วมันกั้นมุสอยิชวยตองมามาชวยตองมาไม่ผิดอ่ะเลยหุดะบ่ล่ะเอ้อนี่ก็เมตตาเตียขောင်းมาบิรอเจซูกั้นจาโลชวยตองมานี่ก็โยโยขึ้นตาอมวยกูก็เปียงเวตวาบาเด้เอ้อล่ะกูด้วยขันธ์ละยาล่ะเว้ย อันนี้เนี่ยสมิญญาเนี่ยบวชมาชื่นเนี่ยมวยเตียมากันก้าวเข้ามาแล้วชันตาลาแก่ตัวแล้วเว้ยพระองค์ท่านเนาะชื่นน่ะมีนี่เนี่ยเมตตาเนี่ยเจซูเตียนเอาเปลี่ยนมาสอกันนี้โหลชื่นเนี่ยแหละบวชก็เปลี่ยนพี่แล้วยกจ๋าอย่าบาเด้นะลังเปลี่ยนพี่แล้วไม่ทูนายหูจันทูนายได้ล่ะเอ้อถ้าอย่างบ่โหลเจซูเตียนก็ไม่ติดตัดตัว เจตุกันดูโดยอเปญละหาดีใต้มาเว้ยลูกมิมาเยเจตุเตียนก็ไม่ติดตัดตัวชันตาแล้วเว้ยตะคณะเว้ยเด้ชันตาแล้วอาจารย์นี่ละคณะคณะเว้ยสุราโตพระยาลองดอนี้สวยงามเมยะตัดต่อมาเปลี่ยนพี่แล้วโตพี่ตาบังตัวก้าวโซซินซาจ้ะได้จ้ะเอ้อถ้าจังบ่โหลเจตุရှိတယ်มิเห็นบ้านเจตุရှင်เนี่ยอบอมมากูซ้อนอาชีตะละกูตัดไหนตะละ มิมิโลปอมันเต็นจันนี่เดมิมาเยอจุยดิโกเปซับปาโลตะบอปอกบีล่ะอะกูรอปัญญาลีสงแวกะลียาชีวายีนี่เนี่ยอะเชิญปิยออะตองสงงเปลี่ยนกงยอโอตะลาหมอบูล่ะเอออะตองสงโลเปลี่ยนนะเปลี่ยนมาไม่เปลี่ยนเนี่ยไม่เปลี่ยวบ่าวตู้ตอกูชีวันตู้เต็ดไลตู้เต็ดลานี่เนี่ยอะเนี่ยชีวามะตู้เต็ดแล้วแม่มิมาเย ลงงานสอนนาดีไว้วนลงไปโหลมีบาจำมาเยมากองเยเจซูโหลสอดๆโหลเจซูชื่อตามชื่อโหลเอ้อถ้าเจ้าหมดโหลมีบาธรรมะอจุยอะยินไปโหลจ้วตาบาโหลดีกระนี้จะขอบาเด้ตบอกบอกพี่ล่ะเอ้อดีกระนี้จะทานะเจ้าแล้วมาปาวูดีล่ะเจ้าแล้วมาปาวูภาวนาเจ้าแล้วมาปาวูโหลโดปิตาเนี้ยเปลี่ยนไปนี่ดีล่ะไม่เปลี่ยนเนี่ยเตยซ้ายเอ้อล่ะนี้โหลโดดีกระนี้จะเปลี่ยนไปโหลเตียวะกะนอกตะละโหลโหลไม่ชื่อกูเปียวบ่มาโหนอกล่ะดีมา
ဒီနေ့ကျတော့မိဘရဲ့အကြောင်းခေါ်သွားတာ။ဘာအကြောင်းခေါ်သွားတာ။အေးမိဘမျက်ရည်ကြအောင်မလုပ်ပါနဲ့။တော့ပါပြီနော်။ဆက်မပြောတော့ဘူးဟုတ်လား။အဲ့တော့ယေရှုရှိတယ်မိဘနှစ်ပါးကိုတန်နိုင်တဲ့လောက်ယေရှုဆက်ပါမိဘယေရှုကိုမဆိုင်ရင်အဲ့ဒီလူကိုလူယုံမှလို့မပြောဘူးလား။လူယုံမှဆိုင်ရင်ကိုယ်မပါပါစေနဲ့လို့မိဘထံမှအကျွေးအရင်ပေးဖို့ကြိုးစားပါမိဘယေရှုဆက်တဲ့ပုဂ္ဂိုလ်တွေကို နတ်တွေကလည်းချစ်တယ်ဆေးကူလို့မရရင်နတ်တွေကနတ်ပြီကရှင်ပြီးတော့နတ်ရှင်နဝမြန်နဲ့ကုသပါတယ်ဆိုတဲ့အကြောင်းဘုရားအလောင်းတော်သူ့ဝန်သားသာမဇတ်တော်ကပါဠိတော်ကိုယူခြင်းနဲ့ဒီကနေ့ကဘုန်းကြီးတို့ရဲ့ဓမ္မသမင်တရားဝတ်သိသောဟုတ်ပြီလားမြေသားရေဇေတိတော်မိအယံတမောဗုဒ္ဓနာသစ္စာပါတိတော် ဗုဒ္ဓနာအာရန္တဆုတယံဘုဂိုက်တုနိုင်မဉ္ဇောဓမ္မဖယံရှင်သည်အာသစ္စဘာတိတောသံဂရိုင်းဗျာပြပြသာသာတိကံယောဆိုယေဟောကြားအပ်သောအယံတမောဖယံလောင်းသောရွှေဟင်းသာမင်းဆက်ခေါ်ဆိုအပ်တဲ့
มีบาทธรรมอัจฉริยะอิญเปโกจุษาบาลุอเมยะเรธรรมกัตตาเทศนาโรเมกโกเมเมยังอาทิเตติโตอโยคังตาโยคังตะมีปองตุรโรคังโตติเสมัสเสจิญญะไนยะมาเสอิญเนภิกาวตวะมะตวยโหจารโหมุกะบาเปภิเตนะโทโตสิมุธรรมธานะธรรมกาวะนะภาวะนะมะยังปุญญะกริยากุโตตุจัง ဒီနေ့ကသာနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်တွင်ရွေးဉာဏ်ဝမမာဉာဏ်သာသာရှိတော်မူနိုင်ကြပါစေကုန်သတည်းသောလာဤသို့ပြုရာမြတ်ပုံညာကြောင့်ဆံမြအေတီဘေမမီနီတွင်မီထုံးချောင်းလမ်းမကောက်ပဲ ရောက်ရပါလို့သို့တူဘဝကျင်လျားလေဒုက္ခမိတံယမအပေါင်းမကောင်းဟုသမျှမတွေ့ရပဲသဗ္ဗအိသာမင်္ဂလာကိုရွယ်ကားကြတိုင်းရနေသော ယနေ့ယခုပြုံပြုံသမျှမြတ်ပါလာကိုမိဘဆရာသွေသားနှင့်ကိုမဆောက်ကြကိုသောနကအရင်စား၍ရှင်သမျှလုံးစုံဘုံ30ဖြစ်ဖြစ်သမျှဝေနေရတော် ရကြပါစေအေးမြဝေသည်မြသွေသားတို့ခေါ်စေသောအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအမြ အများအများယူတော်မူကြပါကုန်လောသာဓုသာဓုသာဓုအများအများအများယူတော်မူကြပါကုန်လောသာ